ကျမတို့နေအောင်မှတ်ခဲ့တဲ့အိမ်မက်လေးကိုကျမအတိညာနဲ့ပြန်ရတဲ့တင်ကလေးမှာကျမပကြီးဆွဲထားတာပါဒါပေမဲ့အဲ့ဒီအိမ်မက်လေးကိုကျမတို့ဒီဘဝမှာအမှတ်ခွင့်မရှိတော့တာပဲမောင်ရဲ့အားကြောင့် Next life, solo.